25နှစ်မှာကျမအမျိုးသားနဲ့ရည်စားဖြစ်တယ်ကျမအမျိုးသားကျမထက်6နှစ်ကြီးတယ်သူနဲ့ကျမနဲ့မန္တလေးမှာစတွေ့တယ်တွေ့တဲ့သူကျမကိုနေရတဲ့2000အုပ်2အုပ်နဲ့10ချက်သားရွှေချောင်းတစ်ချောင်းပေးတယ်အဲ့ပတ်စံကိုတော့ကျမမယူလိုက်ဘူးရင်ထဲမှာတော့ယူချင်တာပေါ့နော်ဟန်ကိုလိုက်တဲ့အထင်သေးမှာဆိုလို့ရွှေချောင်းကိုတော့လက်ဆောင်အဖြစ်ကျမယူလိုက်တယ်ကျမနဲ့တငယ်ချင်း3ယောက်ကိုသူမင်းမျိုးပို့ပေးတယ်။နေ့ပိုင်းကျတော့ကျမသူ့အဖြေပေးလိုက်တယ်။နောက်တရက်သူဖက်ကန်တက်သွားတယ်။ကျမနဲ့မဝေမီရန်ကုန်ဆင်းသွားတယ်။အဲ့လိုပဲရေးစားဖြစ်ပြီးတော့4လလောက်စာရေးပြီးတော့အချစ်တဲ့အကြောင်းကိုပြောကြတယ်။ဒီမှာပေါ့နော်ကျမရဲ့အကြောင်းတွေပဲတငယ်ချင်းကိုမိုးကောင်းသွားမယ်ဆိုပြီးကျမကိုဖက်ကန်တက်သွားအောင်လိန်ညာပြီးခေါ်သွားခဲ့တယ်။အဲ့တော့ဖက်ကန်က4ရက်လမ်းလျှောက်မှရောက်တဲ့ခရီးလေ။ကျမသူ့နားကိုရောက်သွားပါတယ်။အပြူရည်မပြတ်ခဲ့ပါဘူး။ကျမသူ့ကိုပြောခဲ့တယ်မိကောင်းဖခင်သားသမီးပြီးကျမကိုတောင်းရမ်းပါကျမအရန်ချစ်တယ်ဆိုပြီးကျမပြန်ဆင်းလာတယ်စုစုပေါင်း17ရက်ကျမမြို့ကိုကျမပြန်ရောက်တော့ကျမနာမည်ပြတ်သွားတယ်ဖြစ်ချင်တော့အမေကအဲ့ခါမှာ3,600,000နဲ့ဗန်ကားတစ်စီးကိုတွားဝယ်တဲ့အခါနဲ့တွားကြုံတော့ဖကန်တက်ပြီးဖာခံပြီးတော့အဲ့ကားကိုဝယ်နိုင်သွားတယ်ဆိုပြီးအသွင်သွားရအမေကဖြစ်စဉ်အားလုံးကိုသိပြီးတော့ကျမကောင်းကောင်းအရိုက်ခံလိုက်ရတယ်ပြီးတော့ကျမကိုနိုင်ငံခြားပို့လိုက်တယ်မိန်းကလေးကျောင်းထဲမှာထားလိုက်တယ်အဆောင်မှာနေရတယ်ကျမအမျိုးသားကျမကိုရတဲ့နီးနဲ့ဆက်သွယ်တယ်ဒါပေမဲ့ကျမဘာမှမသိရဘူး9နှစ်ကြော်ကြာမှကျမပြန်ပြောပြမှကျမသိလိုက်တယ်နောင်သွားပြီဒီလိုနဲ့ပဲ10နှစ်အဆက်အသွယ်မရှိဘူးကင်းကွာသွားကြတာပေါ့ဒီကြားထဲသူလည်းရေးစားထားမှာပဲကျမလည်းရေးစားထားဖြစ်တယ်ဒါပေမဲ့ကျမအပြုံးမစစ်တော့ဘလို့ပဲရေးစားထားဒီ10နှစ်အတွင်းမှာဖယားမှာတရက်မပြတ်ခဲ့ဘူးသူနဲ့ပြန်ဆောင်ရပါစေလို့ဆုတောင်းခဲ့တယ်ကျမဒီ10နှစ်အတွင်းမှာတွေ့လိုက်တဲ့ရေးစားကျမကံမကောင်းရုပ်ချောပြီးတော်ကီကောင်းတယ်ကက်ဆောက်ကစင်းနေတဲ့တော့တွေ့တယ်သူများသားသမီးကိုအိတ်ပြီးရင်ထိုက်တန်တောင်းပေးရမယ်ဆိုတဲ့ပတ်စံကိုနှမျောပြီးဖိုက်ပူလာအောင်စောင့်ပြီး free ball ရိုက်ချင်တဲ့မိသားစုနဲ့ကျမဘာတိုးတယ်နေကုန်ရှိတဲ့ကျမအရန်လှနေသေးတယ်စုပ်ပြတ်တတ်နေအောင်နေကွက်ထားတယ်ကျမဘာကြောင့်အဲ့လိုဖြစ်လဲအချစ်နဲ့လီးနဲ့ကိုပုံမရိုက်တဲ့ရလာပဲအဲ့ကြားထဲမှာကျမကိုတကက်ချမ်းသာတဲ့တထွေးနဲ့ဆရာဝန်တွေကိုလာတောင်းတယ်ဒါမဲ့ကျမအပြိုမစစ်တော့မလုပ်ရဲဘူးမညာရက်ဘူးဘသူ့ကိုမှကျမလက်မခံခဲ့ဘူးအဓိကပြောရရင်တော့သူ့ကိုဆွဲလာနေတယ်ပေါ့ကွာကံမကောင်းလို့ဆိုပေမဲ့လည်းဖျားမာတယ်ကျမတငယ်ချင်းကသူစက်ကစင်းနေတာကိုတိတော့သူ့အရန်မုန်းတာပေါ့နော်တဘောမတူဘူးဒါမဲ့လည်းကျမသူ့ကိုဆွဲလာနေတာပေါ့နော်ဒီတော့ကျမကိုခေါ်ပြီးသူကလက်မောင်းမှာတားစီထည့်ပေးလိုက်တယ်ကျမလိုမိန်းမခလေးတာသူနဲ့ရသွားရင်ကျမကွဲမှာမဟုတ်ဒီတော့ဒီလိုနဲ့ပဲဒီကက်စီနေတဲ့ကောင်နဲ့ပန်းတရားလဲနေတာပေါ့နော်ကဲနောက်ဆုံးကွာမယူရဲဆက်တယ်မထူးစားခင်းတယ်ပေါ့နော်သူနဲ့လည်းနေပြီးပြီဆိုတော့တခြားလူကိုလည်းယူလို့မရတော့ဘူးဆိုတဲ့အဖြစ်မျိုးဒီကလေးသားစေးကိုပဲထုတ်ပြီးတော့ကလေးမွေးလိုက်ရင်သူငါ့ပေါ်မှာပြောင်းလဲလာမှာပါဆိုတဲ့စိတ်နဲ့တော့ထုတ်လိုက်တယ်ထုတ်ပြီး2ရက်တော့ကျမကား accident ဖြစ်တယ်ကျမဘယ်ဘက်ဒီကစုံရိုးပြုတ်ထွက်သွားတယ်ဆေးရုံမှာအလားရော်ကြီးအများကြီးရလိုက်တယ်အဲ့ရော်ကြီးရဲ့တဝက်ကိုကျမအမေကိုပေးတယ်အမေကကျမကိုပြုစုလာလေကြာတဲ့တဝက်ကိုဒီရီးစားကစီအိုးကိုကျမရဲ့အကောင့်ထဲထည့်ပေးပါဆိုပြီးတော့မှအခဲလိုက်သူ့ကိုပေးလိုက်တယ်တလပြည့်တဲ့အခါမှာကျမဈေးကိုဆင်းတော့ကျမရဲ့အကောင့်ထဲမှာ0ကျမခြေထောက်လည်းကျိုးသေးတယ်ကျမပတ်စံကိုလည်း तू ကဘုံသေးတယ်တွေးကြည့်ရင်ပါအောင်သွားဒီတစ်ချိန်မှာတော့ကျမအမေရဲ့စကားကိုကျမနားထောင်လိုက်တော့မယ်လို့ဆုံးဖြတ်ချက်ချပြီးအမေကြိုက်တာစီစဉ်ပါဆိုပြီးအမေကချက်ချင်းဒီခွင့်ရကိုယူပြီးတော့ကျမအမေကသူ့ကိုတေးအောင်မုန်းတာလူတက်မှုကျူးလွန်ပြီးတော့ထောင်ချခံမဲ့မိခင်မျိုးကျမကိုခေါ်ပြီးရန်ကုန်ဆင်းမလိုက်တော့တာရန်ကုန်ရောက်သွားတဲ့အခါမှာကျမ10နှစ်တာလုံးဆုတောင်းခဲ့တာဆုတောင်းပြပါပြီရှင် M3 စားတော့ဆိုင်မှာကျမရဲ့အမျိုးသားနဲ့ကျမအမတ်မထင်တော့တွေ့ခဲ့ရပါတယ်တွေ့လိုက်တဲ့အခါမှာကျမဝမ်းတာလေငိုလဲငိုချင်တယ်ဘာဖြစ်လို့လဲကျမသူနဲ့မတန်တော့ဘူးလို့ယူဆလိုက်တယ်ဒီတော့ကျမလည်းအဖေရှိတဲ့မြကြီးနာကိုပြန်သွားတယ်2လပေါ့နော်သူကျမကိုနွေ့ထွေးဆက်တွယ်နေတယ်အဲ့တော့ကျမလည်းနည်းနည်း feeling လာပြီးတော့ရန်ကုန်ပြန်ရောက်လာတယ်သူကျမကိုထမင်းစားဖိတ်တယ်ထမင်းစားဖိတ်တဲ့အခါမှာသူကျမကိုမေးတယ်မြန်မာတဲ့ရေးစားရှိလားတဲ့ဟာကျမမညာတော့ဘူးကျမသူ့ကိုပုံမှန်လေးပြောလိုက်တယ်ရေးစားရှိပါတယ်အပြုံးမစစ်တော့ပါဘူးလို့ပြောလိုက်တယ်အဲ့တော့သူကျမကိုမေးတယ်နေရှိဘူးမဘာအဓိပ္ပာယ်လဲဆိုတော့နင်တာယာပြောရှင်သလားတဲ့အဲ့စကားတခွန်းနဲ့ချက်ချင်းကျမလေးချုပ်ပွဲချငိုချပလိုက်တာကျမရဲ့ဒီလိုဒုက္ခမျိုးစုံကျမအဆင့်တန်းရှိတဲ့အလွာဖြစ်နေပါရဲ့နဲ့သူကျမကိုချောက်အောင်နင်းပြီးတော့မှဈေးပေါ်လေးနဲ့တိုင်ဆိုင်ခြင်းနဲ့ဖြစ်ရကျမကားတိုက်ခံရပြီးတော့ဆေးရုံရောက်ပြီးတော့ကျမပတ်စံရတဲ့ရော်ကြီးကိုပြန်ဘုံလိုက်တဲ့ကိစ္စအကုန်လုံးချပြ
ပြောလိုက်တဲ့အခါမှာကျမအမျိုးသားကျမကိုကျမရဲ့လက်နှစ်ဖက်ကိုစုပ်ကန်ပြီးတော့အားမငယ်နဲ့ညီမလေးမင်းကိုလက်ထပ်မယ်ကိုလက်ထပ်ခွင့်ပြုပါနင်လက်ခံနိုင်မလားတဲ့စဉ်းစားကြည့်ကျမနဲ့တန်းတဲ့စကားကိုကျမအရာဝမ်းသာပါတယ်ဘိုးကျိုးနဲ့ပြင်လိုက်တယ်လို့ရှက်စီးတွေလက်ပြီးတော့မှဒီကိုအရှူနေမှန်းတော့ကိုပြင်ထားတယ်ကျမကလည်းပြောနေနောက်တရက်နော်ဒီပိုင်းဆိုင်တဲ့ grand လေးခုတောင်ကြီးအပါယူရီးယားအိမ်တစ်လုံးပေါ့စုစုပေါင်း9လုံးရဲ့ grand ကိုသူကျမကိုယူလာပေးတယ်ပြီးတော့မိသားစုမုံဘုံထဲမှာသူ့ရဲ့လက်ဝတ်ရတနာအပြည့်ကျမကိုတပုံးလာပေးတယ်ကျမစဉ်းစားတာဘာဖြစ်လို့ချက်ချင်းကြီးသူ့ရဲ့ဥစ္စာပစ္စည်းတွေကိုကျမကိုလာပေးတယ်လဲဆိုရင်အဲ့တော့ကတော့ကျမကိုချစ်လို့ပဲထင်တာပေါ့နော်တကယ်တော့အခုအချိန်မှာပြန်စဉ်းစားလိုက်ရင်လေကျမဒဏ်ရာဒဏ်ချက်ရင်ထဲမှာအများများနေတဲ့သူကိုသူကချက်ချင်းယုံကြည်မှုနဲ့နှွေးထွေးမှုကိုပေးလိုက်တယ်လို့ယူဆတာပေါ့နော်ယူဆလို့ရတာပေါ့နော်အဲ့ဒါနဲ့ကျမတို့ရက်ပိုင်းအတွင်းအမြန်ဆုံးမင်္ဂလာဆောင်ပွဲကိုကျင်းပဖြစ်လိုက်တယ်ကျမရဲ့အမေဆိုအတိုင်းမသိဝမ်းသာနေတယ်ဒါပေမဲ့ကျမရောက်ခမစိတ်ညစ်နေတာပေါ့နော်တဘောမတူဘူးလေဘာဖြစ်လို့လဲဆိုတော့သူတို့ကအာရှတနပံအမျိုးနွယ်တွေလေကျမထက်မြင့်တဲ့မိန်းမကိုယူနိုင်တယ်တော့ခမတဘောမတူပေမဲ့လည်းသူကအငယ်ဆုံးသားဖြစ်တဲ့အတွက်ဘယ်လို့မှမတတ်နိုင် Thanks for watching. Joseph Costello. Follow for more awesome instant karma action.